เจตุรอရှင်เอกมหาปณิฏฐโมกุเสียรพญาจีโมกุမျိုးมิงลายิตาธรรมยงจีบ่တွင်พ่อจาซုံးมาတော်มูอะตออิหิปัตติโกเตยารอตะนิริโกอากาลิโกเอหิปัตติโกมะเปียวปิตะนิริโกอากาลิโกเอหิปัตติโกสระกะสิทธากูปิดาลูกะระมะริยะมัจฉะ ကိုယ်ရင်းနဲ့ဆိုတဲ့ဥစ္စာဒီတရားလေးရှိတယ်ဒီတရားလေးပြောက်သွားတယ်ဆိုတဲ့ဥစ္စာသူ့ပင်ကိုယ်ဘောဆွမ်းတာဒုက္ခသစ္စာလို့မှတ်တယ်မှန်ပါဘူးဥပမာကကုသိုလ်စိတ်လေးပေါ်လာပြန်ပြီးစံစားလိုက်တဲ့အခါကျတော့ကိုယ်စံစားတာဒါရှိတယ်ကုသိုလ်စိတ်ကလေးရှိသေးရဲ့ရှိပါဘူးမရှိတော့သူပင်ကိုယ်ဘောမဆွမ်းဘူးလားဆွမ်းပါဘူးပင်ကိုယ်ကုသိုလ်ဘောလေးကကုသိုလ်ဘောဖြစ်တော့မရောက်တော့
ngadiro gracharile suja era ri desra go dare mari alou lou de pokku ma ba ti jam mama desra ma ti le chin kwa ra bya de chin gura me ji ya na de khu pyo bya ji chu bi ya de yo bi ma dei rou ta mo ma tarin thong nei de kha ma ya ni kho twa de yanaba kho twa le khe san e chu bi tam thai jet twa Đang đi được qua đây, cái chỗ đó bây giờ này quay nhà bà bôi dầu qua đây cả, mấy ông chị ra rồi chỗ đó trong này cái trang áp yếu, miếng này là lồng lồng, má này là lồng lồng. Xin bây giờ để cho cha con mà là đi nhà cái miếng cho cha bị cha đó cái gì, chỉ có yêu ta cha tuổi cha con mà mới chịu. Này chỉ là cha con mà cho cha chỉ phụ cho bố là cái gì là cái gì. Tức là mà đi. Mình đi cái phố lên mấy lúc nhớ Thế giá mà đi Đi cái phố Đi cái phố mấy lúc gái đó mà đi xe xa biểu thái Thế là sao Thế giá mà đi đâu Vậy lúc nhớ phố mà đồng thế á Giáng ngạc Cháu đề khá chá đồ Thế giá kênh của nó mẹ chí gà Quá là thế đi Cháu chí bảo vài chá là Thế khá đề bảo vẹn cái chạm chí bảo vũ Thế giá mà đi đi xe mà đi Jadi sejauh ni, memang jauh lom ni malay. Kadang-kadang ni, baru jauh lom. Senjata, kadang-kadang. Jadi kita perihal, no? Khusus sejauh ni jauh lom tu, sih. Sejauh la, sejauh. Sejauh la, jadi. Sejauh la, sejauh. Sejauh la, jadi. Oh, jadi bahasa. Di jadi juga le, amalan jauh mana, abai jadi le, soalnya. Mama. Tu di jadi ko. Soalnya. Jemaah jadi ko. Soalnya. Pasti sah. Soalnya. Di sana juga mana, jadi sejauh ni jauh lebih ni, mereka sejauh ni dia berkuat. Juga sejauh jauh lebih ni mereka berjaya. Mama. Mana jauh? Di luar luar balik merau, lu melihatnya. Kuku orang kau bayangnya, kau orang senja jago. Tersa mati lu luka. Kalau jauh mana? Tersa mati lu luka. Lu punya cara mari guys. Senjana ni apa? Bah mati lu. Tersa mati lu luka. Cepat cepat dia kau mana? Jadi sejauh malu kau muka. Kalau balik. Jadi sejauh malu kau muka. Sudah kalau punya guys. Senjiri kalau jauh. Kalau mari. Jadi bapa jalan mula. Tapi yang tu je jalan mula je. Guru kata je lo boleh jalan. Mama. Masuk awak. Masuk. Oh, lojian lojbar. Oh, suka lo am lojin. Kau. Mama. Abu kata yang suka dia am lojin lo. Kau ni. Mama. Nampak yang buluk je balik merong. Mereka malu. Mama. Eh, yang malu besar mati. Jadi, juga besar, mesti lekai jadi balu badan dah. Nampu apa kongjai subilu juga. Kongjai ya, lada lada jadi galah. Jadi, jadi badan sah. Juga sejam, besar mesti lulu juga. Mama, siapa? Siapa? Jadi kalau yang punya keramari asalnya senjara, boleh sejam apa? Apa? Jadi sejam. Apa?
đi xuống đây mà nó chỉ giàu không phải là giàu lúa giàu vậy thế sao mà đi được chứ đi giống gì đi giàu luôn này mà chết đâu giàu ngay chết đó đi đi cắm bao giờ có cái giá thì mà yêu cha giàu cha mẹ mà giàu quá này quá thế sao mà đi được đúng là chết giàu ngủ lâu này mẹ à lúc cụ già mình cháu trẻ không phải để tất cả tại mà đi xa hơn, nó giờ đi thì chồng mà đi đâu, à chính chính chi à bà lưu nhà bà là gì, bà lưu bà là gì, quá rồi mà chính chính chi à bà lưu thì là, lúc bên nào thì chính chính khán giả thì là về ra đi xa này thì nhà, giờ đi ra giờ là ra cái này mà là, giờ đi ra có mà bà mà nó xây ở mà nó ô đi ra ra mà đi thế sao mà đi rồi chỉ ra này có ngày sau chỉ có ai chạy thì khai chạy thì khai đi vắng mất tích chậm mà giải đi về chậm chạy nhìn lâu đi chậm mày xử lý chi mày giờ ra đi đi mà nó chỉ chậm một cái chạy nhìn lâu vậy mày học được rồi ế ra chậm bây giờ cái ra mà đi mà thế sao chứ khi ông lâu quá chưa ra đi xử lý mà thế ra cái khó đấy nó cái đó là cái làm mà đâu, tức là cái làm mà đi mà đâu, cô chỉ tự mình đi ra, mama, cái lúc đó, giờ làm gì, giờ chỉ tự mình, xây làm gì, chỉ đào lên nhà nó xem chứ, xem một chỗ khác này, xem một chỗ khác, đi đi xem đi ra đi ra đấy, mama, vậy chứ, đó là cái làm mà đâu, cảm bá giờ bảo cái cha thì à mà cháu thì à mà lu bu lu phía ra hết, mama, thế ra mà đi rồi chứ. Chính chính ra đi thì mà đi tuần nào lúc mà cháu trẻ con để đi được cái giờ hoa này, đại giáo, thế nên ra ra này, ô, thế sao mà đi cái rồi, chỗ lâu đâu cũng khăn là gì à, cha là cũ, đi khăn là gì à, cha là nó cũng mà đi đi cái rồi chứ, thế sao mà đi đúng mà lúc phải cảnh cái này đi cái này, lúc đó thế sao giờ rồi thì chú chú ra cái này, lúc xử lý chuyện là lúa bạc, cho lấy bài ấy là phải mà thích chăm chỉ vào. Cú đi ăn lâu khô là dễ chi để được mà này quá. Có bà già, cú bà lâu à? Thế là đi bộ. Cú thế là đi bộ dễ chi để sửa là bà già. Cái cú thế là đi bộ sửa đó. Cái đó mà đủ. Cú bà con làm chi về này đó. Chém một bia một cái tôi mà học bảo. Chém một bia một mà đuôi được chứ. Là tôi trả tôi mà học bảo. Chém một bia một là tôi trả. Có chứ? Cảm ơn cái gì cả đều chả có gì là nhóm đi cả là bia rồi. Cái đó mà đủ tất cả tí mà tăng ra bia mẹ. Thế đó. Bởi chả đúng bà cái này khen bia rồi. Thế mẹ rồi chân nằm học. Ở đây là sẽ gây được khổ rồi, ít hơn là sẽ gây khổ, nắm. Tăng khí ra sẽ lột tung là đi tham bài đi tăng khí ra sẽ lột tung này. Ít hơn là sẽ gây khổ rồi, sẽ không nhận ma tha được cái đó mà đủ. Có sẽ cố chịu à mà hết được ma tha được. Ma tha được cái đó là ít hơn là sẽ gây khổ là đó ha. Không nhận đi sẽ là tuế à mà đấy. Chứ mà sẽ tuế à mà đấy, sẽ bị nắp cầm mắc ngã bán là tuế lại chạp. Tại vì sao vô đi ra sẽ đi nhau này chỉ lại chạp. Chứ mà sẽ chỉ vào chỉ vào, ấy cái này sẽ cái gì đấy à? Chỉ vào, ấy cái này sẽ lại chỉ mày xuống, hôm nay mày phô ra đi đi. Mama, được không chưa? Chưa. À, cứ là ấy cái này sẽ cái gì anh đưa lại cái khai giảng, mình đi ra nhà hàng ăn thử xem mà tu bỏ rồi, bỏ rồi cũng chỉ đấy là. Chỉ vào, mình chỉ là ấy cái này sẽ cái gì à? Thì ra là sẽ lấy tiền, ra là mà đủ. À, mới về chưa tu hết chưa? Mama, vậy là sao vậy? Mới về thì ra là bỏ rồi bỏ rồi, giao lấy giao để luôn. Tu ba thế sao tu chứ? Tu ba thế sao? Chỉ đâu ra cái gì đấy chỉ để? Chỉ ba. Tiếc lắm chán được. Mama. Mi lòng qua lại. Giờ đi rồi anh mà nói mi lòng qua lại cả. Ít chân là chỉ để tiếc chân như thế. Chỉ ba. Giờ đây anh chỉ đâu ra cái gì đấy chỉ để? Chỉ ba. Không giờ là ai nó ba rồi đấy. Ô cái gì cái này giờ là thế đấy. Thì phải như thế giờ đi. Mama. Cú đi rồi giờ là mày không phải. Không. À giờ này cái làm sao? Đã đúng là thế sao về sửa lại trả được cái mà rồi thằng anh chết rồi đấy. Mà chỉ là ở đi mà ra nên đúng là thế sao đi để luôn. Dù bên tay cái thằng anh đi cha con này, dù bạn ấy chẳng bạn ấy chẳng hòa sửa lại trả quá. Thì cha nó bảo là thế sao anh đâu mới cái nhầm bà về. Thế sao này thì ở đây nhà này, nó.
ဝိပဿနာရှိတဲ့ပုဂ္ဂိုလ်များဘယ်ဉာဏ်ရပါလိမ့်သစ္စာနဲ့လျော်တဲ့ဉာဏ်ရတော့ရှုပါများကြတော့တကယ်ကိုဒကာဓမ္မတို့သစ္စာမြင်လာတာသဘောကျကောင်းပြီဒါဖြင့်ကံပါပြက်ကကြာကြောက်เสียကောင်းသလားသစ္စာမသိတာကကြောက်เสียကောင်းသစ္စာကိုတော့ဖြင့်ကိုယ်ခန္ဓာရံဘာသစ္စာတွေလဲရှိဒုက္ခသစ္စာရှိဧကတိလောဘခေါ်တဲ့ကသမှုရိယသစ္စာရှိတယ်ဒီတိုင်းမနေဘူးလားမနေပါဘူးဝတ်သစ္စာနှစ်ခုသာရှိတယ်ဆိုရင်လွဲပါအဲ့ဒါကြောင့်ဘုန်းကြီးရဲ့ဓမ္မတွေသံဃာမှာတစ်နေ့လုံးဟာဘာများလုံးနေကြတယ်လို့ဆိုသမှုရိယနဲ့ဒုက္ခလဲနေတယ်မှန်ပါဒီနေ့တော့ပါတယ်ရပါဘူးဝိသ္စာနှစ်ပါးနဲ့မှန်ပါဘူးဝိဝဒသစ္စာနှစ်ပါးကဥပါဒနာလုံးမှာပေါ်လာတော့မှန်ပါရှင်းမလားရှင်းပါအဲ့ဒါကြောင့်အလုတ်ပြန်လုတ်ပြအောင်လုတ်ကြပါဆိုတာသတိပေးလိုက်နော်မှန်ပါဒါဖြင့်ဖြစ်ပျက်ကပါသစ္စာတဲ့ဥပါဒနာအိတ်ရှင်တဲ့စိတ်ကလေးကိုလည်းအိတ်ရှင်တဲ့စိတ်ကလေးကိုဖြစ်ပြီးဖြစ်တယ်လို့ဉာဏ်ကြည့်လိုက်ပါမှန်ပါစစ်တာတော့ဉာဏ်ဉာဏ်တော့မှန်ပါတကယ်ဉာဏ်လုံးနဲ့ဉာဏ်တော့မဟုတ်ဉာဏ်ဉာဏ်မှအမှန်ယူရတယ်မှန်ပါဒါပြန်အိတ်ရှင်တဲ့စိတ်ကလေးတွေကလည်းဆက်လို့ရှိရင်ဖြင့်သူကျဲနောက်ကရှင်းမရှိတွေးတာတွေကမှန်ပါပါဒါကြောင့်ဘုရားကသံခိတစိတ်တံသံခိတစိတ်တံဒီပဇာနာတိသူကပဇာနာတိလုပ်ပါကွာမှန်ပါသဘောကျဒီကသံခိတစိတ်စာလုံးလုံးတော့သံခိတမြန်မာလုံးလုံးတော့အိတ်ရှင်တဲ့စိတ်အိတ်ရှင်တဲ့စိတ်ကလေးကိုလည်းအိတ်ရှင်တဲ့စိတ်လေးရှင်းမရှိကိုတွေးပြအောင်တွေးပြီးမရှိမှန်းသိမရှိမှန်းသိလိုက်လို့ရှင်းတယ်တရားဓမ္မတို့တခါလေတဲ့သစ္စာမြင်သွားတာမှန်ပါမြင်သေးဘူးမြင်ပါဖြစ်ချက်ကသုခလို့မြင်တာကမဲ့ပါသိကြမသွားဘူးမြင်ရပါဘူးအကဲတရားဓမ္မတွေကဘုန်းကြီးတရားနဲ့နားမထောင်ဘုရားတရားကိုလည်းခင်ဗျားတို့ကဘယ်မှသိကြဘူးဆိုလို့ရှင်အိတ်ရှင်တဲ့စိတ်ဟာမဝကြည်ရှင်းနမိတ်ကစိတ်ကိုပြသဘောကျကျပါဘူးအဲမဝလည်းပါတယ်သောတာလည်းပါပိဋကာရနေတယ်လောဘလည်းပါပိဋကာရနေတော့တယ်မောဟဆိုတာကတော့ကုန်ရှင်းနေတော့အိတ်ရှင်တဲ့စိတ်ဟာသင်္ခဗေဒံပြင်စသူသဗ္ဗဓာရိကစိတ်တွေသူဆိုတော့ကြောင့်လောဘဒေါသသိချာပါမှန်ပါလောဘဒေါသပါလို့ဖြင့်မောဟကနေရုံပါမနေပါဘူးမနေတော့သူဒီတရားဓမ္မတို့တခါလေအိတ်ရှင်တဲ့စိတ်ကလေးကဒေါသပေါ်လာတယ်အိတ်ရှင်တဲ့စိတ်ကလေးပေါ်လာတယ်ဆိုလို့ချင်းဖြင့်တဲ့အိတ်မတော်မယ်ဆိုတဲ့လောဘမလာဘူးမလာမိရမနေနိုင်ဘူးပြဆိုတဲ့ဥပါဒနာမလာဒါနဲ့အိရာကိုသွားပါတော့မယ်ဆိုတော့ကာယကံမရှိကြမလာဟောတဏှာဥပါဒံခံလိုက်တာမှန်ပါဖြစ်ပြမရှိလို့ဒကာဓမ္မတို့မတ်မလိုက်လို့ပါလိုက်ရတယ်တဏှာဥပါဒံခံလိုက်တာလေဂိုင်းတာလေတဏှာဥပါဒံခံလိုက်တာတော့ဓာတိတော့မလာသေးဘူးထားပါအောင်တော့ဟောဒီကံကဒကာဓမ္မတို့ဟောဒီကံဖြစ်သွားပါမလားဖြစ်ပါဘူးမဖြစ်တာဒီနေ့သူလူဆက်ချက်မှတ်တယ်ဒီကံလေးကထုတ်တော့ထုတ်သွားတာပဲသတ်တည်မထုတ်ဘူးမှန်ပါဘုရားကသူ့သားတော်ဆိုတော့ဒီကံဥပါဒံကကမ္မတမင်ကြီးပုဂ္ဂိုလ်ဒီကံนี่မပြောက်ပြောက်သုထားမှန်ပါသဘောကျလားကျပါဒီအပေသွားမဲ့ကံนี่မပြောက်ပြောက်သုထားတာဘုရားပါလေမှန်ပါဩဒနာဥပါဒံဒီကားလို့ရှင်ဒကာဓမ္မတို့ခမောတို့သာနာဂိမ်းလို့ရှင်ဖြင့်လူဆိုးပြောက်လို့သာမှတ်ပြီမှန်ပါမကောင်းတဲ့ကံတွေကိုအကုန်မပြောက်မပြဲအောင်လေလိုလွတ်မသွားရအောင်ဆေးကိုလိုလွတ်မသွားရအောင်ဆေးလေးကိုလိုလွတ်မသွားရအောင်ဒီကံတွေဟာဖြစ်ပြနေတဲ့ချုပ်သွားပါရဲ့တတိကိုသူကသုခံမှန်ပါတတိသုခံတော့ဒီလိုကံမောင်းကဒီနေ့ဘယ်လောက်ရှိပါ့မရှိပါဘူး။အဲဒါလည်းဒီလိုကံမောင်းရောက်အပေကိုကြရတော့မယ်ဆိုတဲ့ခါကျတော့သူကဒါကတရားဓမ္မတွေအပေရဲ့ရောက်ပေါ်ပြီဆိုတော့သာတိနော်အပေသာတိရောက်သွားတဲ့ခါကျလို့ရှိရင်ဒီသူစုထားတဲ့ကံကနည်းနည်းချင်းတော့ပဲ။ဒီကအပေမှာအနှစ်ပေါင်းတရားနေပြီးတဲ့ခါကျလို့ရှင်ဖြင့်သူကလွတ်ပြီးပြန်တယ်။ကံလေးတခုထွက်လိုက်တယ်။ထွက်လိုက်ပြန်တော့ဒီသာတိကပြန်ရပြန်မလား။ရပါဘူး။ဒါဖြင့်တက်ပြန်ရှိသေးရဲ့။ရှိပါဘူး။ဒါကြောင့်တရားဓမ္မတို့သူမသေးသေးကာလပတ်လုံးတဏမသေးသေးကာလပတ်လုံးကံမသေးလို့မှတ်လိုက်တာ။မှန်ပါဘူး။မမကြီးရမမကြီးတော်တော်ရေးကြီးတဲ့စကားကိုမှတ်ပါမှန်ပါဒနာမသိရင်အမှန်ပါကံမသိရင်ကျတော့အကျိုးပေးဘယ်တော့မှမသိဘူးမှန်ပါသဘောကျလားဒနာမသိရင်အမှန်ပါဒ
Vậy này trong cam đề rồi nó mê được chứ. À lòng đi ác quá lòng chế xuất giam bà rẻ. Căn đề vô sư thả. Thế nào ra sư thả. Thế nào nó bà rằng sư thả mong nè. Ấy anh bà quá rồi. Mà tu vô sư thả. Tu vô sư thả vì nè mê dân xuất. Thế khá ngã bè. Giao lộ. Chân lưu bà la. Chân lưu bì sân nó bà rằng xuất. Mà thôi ạ cô bà rì. ก็จับจับก็ครับเนี่ยก็ไม่รู้กรรมกูก็ไม่จําเลยสุขแท้เลยเล็ดเลยจ้ะมามามาลาดีเนี่ยคือที่นั่นเนี่ยตุ๊ชะเลยดีกว่าไอ้เช่นไอ้เจกเรลาเนี่ยออนไลน์นี่ว่าชิมชิซวยซ่าชิวะไม่ชิหรอกโอ้ไม่ชิล่ะก็ไม่ชอบไม่ชิมันดีล่ะไม่ชอบไม่กล้าล่ะแค่จะแกรมะเลยคนไหนก็ชะไหนดีไม่ชอบไอ้เช่นเนี่ย ไอ้เช่นน่ะจะบอกได้ไอ้มาก้าวไม่เสร็จตนาแล้วมะล่ะมามาไอ้อ่ะมันไหนไม่รู้สรเอามะล่ะไอ้อ่ะเช่นน่ะกายกรรมที่กันนี่มะล่ะมะล่ะတော့อ๋อดีต้องกูมะล่ะก็ไม่จ้องบาเลยงูแก้ไขไม่ว่าแม็กอ่ะติสสารที่แม็กอ่ะเพี้ยนๆเนี่ยแม้วนละได้ด้วยตนาแจกกันแจกมามาเออดิอยู่ไว้อ่ะนาอยู่ไปมั้ยสรุปผิดกันไม่ผิดหรอกแต่ตะโบ้ก็ပြောให้ได้เลยมาเลยจ้ะมามา เยี่ยมล่ะเยี่ยมล่ะถ้าเป็นเรื่องธรรมะโอ้เสียผู้นี้เอาลุกไข้ดาโดก็เสียนาก้องเนี่ยเอาลุกไข้ดาโดก็ลุกเสียจนโลลุกไข้เลยลูกที่ลุกมีอยู่เนี่ยมามาตะบอดจ้ะครับเค้ามาครับตะมันกูจูเนี่ยมาโดลุกไข้เลยลูกอ่ะมามาตะบอดจ้ะครับแล้วเราก็เอาลุกไข้มาครับเค้ามาเอาลุกก็แบบไม่รู้ป่ะเป็นนี้เนี่ยมาไม่รู้เป็นอะไรอย่างไม่รู้ ที่ตนาอุปาทานนี่ก็ดีกันนี่สุขแท้เลยโดยเราไม่ได้หรอกดกามะรู้เป็นนี้เนี่ยมาเราอยู่ซ้อมมาไม่ได้หรอกลุกขึ้นป่ะไม่ลุกขึ้นป่ะไม่ลุกขึ้นแล้วดีมากก็ไปรอบบ่มาปอมาปอรอบกูก็ลาดิตะนี่ลงเค้าเนี่ยมากายกันนี่วิชิกันนี่มโนกันนี่แน่ล่ะแน่ป่ะไอ้กันนี่กูด้วยตนาอุปาทานน่ะสุขแท้มามาดาเพียงดกามะอยู่ไปพี่ตัวสุขแท้เลยตัวทุกข์สุขอย่างนี้มามาดกามะอยู่ไปแล้วปุญญามี นับแต่นาวะราณะทุบอย่างนี้แกเค้าเนี่ยทบปอกทีเนี่ยใช่ป่ะไอ้ทบปอกไม่ใช่อ่ะลุกตาดิไม่รู้ตรงนู้นเบ้เลยขึ้นสุขท่าได้ตมุริยะทิศาตนาอุปาทานมามาใช่มั้ยใช่ป่ะกูมาเผยด้วยกาลปัตตุงเค้าเนี่ยดิกังก็เราขึ้นตูสุท่าละตูก็ท่าได้อ่ะอทุบดีเลยเว้ยเลยลงมามามาตบอดจ้ะใช่ตูก็ท่าได้ขึ้นเค้าเนี่ยหมู่ฤทธิ์ทุบบ่เนี่ยทุบท่าเลยเว้ยตูตะกาเร ตัวอุทุกข์ดาราดิตัวอุทุกข์ชี้ไล่ลูกตูรีอุทุกข์ธรรมุริยะทิศาชอบนะอุทุกข์ชี้ได้เตะได้รู้หัวพ้นได้รู้ดาราธรรมะตะคู่มาชามด้วยหรอมามาดะจ้าดาราธรรมะรู้กามโมไม่ชอบป่ะธรรมุริยะทิศาชอบป่ะมามาท่าได้ชอบป่ะเย็นน่ะใช่ป่ะรู้ชอบป่ะรู้ชอบป่ะถ้าจังเลยอ่ะธรรมุริยะทิศาทุกข์ที่จองกว่า กังโกทุกข์ที่จองนี่ตลอดสวยล่ะถูกต้องครับเพราะเราเค้าไม่รู้จอกไม่ได้แล้วเสียผู้นี้เยอะแล้วแน่ๆไม่ได้หรอกไม่ก้าวในกันจอกเลยอ่ะก้าวในกันใจดิแล้วไม่ต้องอยากถูกต้องก้าวในกันอะไรเค้าไม่รู้ดิแกกันแล้วลุบิณณะบิณณะบิยับแกกันไปสาติทุกข์ไปมาเลยถูกต้องครับตะบอดจ้ะครับก้าวในกันอะไรไปเลยก็แก้ได้จําได้จ้ะดูแกผิดผู้ไปมาเลยถูกต้องครับไปก้าวมาไม่ก้าวเลยสุดแล้วยังนี่ไม่ได้ครับไม่ต้องครับ ที่จะเอาสุขได้กันไปแล้วก็มาโหมาก้าวไม่มาใช่มั้ยเออเดี๋ยวกรรมตัดแต่แม่ก็โหมามาตนาใจเหรอกรรมน่ะรู้รู้ดีมามาเตรอะก็ไปอยู่ไว้ก่อนมามาอกุโลกมาได้จุดตัวได้สรแล้วพอล่ะพอล่ะครับติสสาติแก่ปกโกหมดดิติสสาโหตูก็ตีไล่แก่ด้วยดิเบ็ดตันตระจัดเลยใช่มั้ยล่ะใช่ดิติสสาโหมรรคตีไล่แก่ด้วยบาละ อนาคตังราอยู่แม่นี่เหรอครับเออนาคตังราสรว่าเรื่องขันธ์5ธาตุนี่มัจจลียะตันตระสรขันธ์5แล้วบาติสสะสุขะอายนะสุขะลีเนี่ยเหรอสเวเนี่ยเหรอโวเปรสรทุกข์ทุกข์ได้จาแล้วไม่รู้ล่ะใช่ป่ะเออขันธ์5แล้วก็ไม่อัตติยะตันเตยะสรเนี่ยขันธ์5แล้วทุกข์ทุกข์อนาคตทุกข์ทุกข์ได้เลยเนี่ยทุกข์โวเปรโวสกะเนี่ย บ่อุปปาทะวุจิแลมามาตบอดป่ะครับดาเพียงตันตระโกตูสิโลด้วยရှင်เนี่ยดกาธรรมะโดดาเนี่ยฉับป่ะมามาแม่หมอด้วยရှင်เพียงเค้าเนี่ยดิดกาตวยรุ่งไม่อยากพายมามามาพ้านละบ่าวุရှင်เนี่ยตวาดีโลดาอ๋อ
ုအတွက်မှာလွတ်ရမရှိတဲ့ဒီရောက်နေမယ်ဆိုတာသေချာဆုံးတဲ့တရားပါမှန်ပါရှင်းမလားရှင်းပါဒါဘာမသိလို့ဖြစ်ရလဲသိပါပါဖြစ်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 ကဒုက္ခသစ္စာသိတာကမင်္ဂလာပါဘောကြကဲသမုဒိယတွေကမဂ္ဂသစ္စာလာတဲ့ကသမုဒိယသေတော့ကံကဘယ်နဲ့သေတော့ကံသေတော့ဒီဘက်ကအပေလေးပါးကျုပ်ပင်မနာရသူဒီကျုပ်ပင်မဲ့ဒုက္ခသစ္စာတွေဘယ်နဲ့ပြတ်သေးဘူးလားရှင်းမလားဒါပေဒါဖြင့်သစ္စာသိအောင်လုပ်ကြရတယ်မှန်ပါသစ္စာသိအောင်လုပ်ခြင်းလို့ရှင်းရှင်းဒီကပါဠိကြံခောက်ကြတယ်လို့မှန်ပါပန္နိတိကိုကိုယ်ရင်မြင်အောင်လို့မှန်ပါသဘောကျလားပန္နိတိကိုကိုယ်ကလို့ရအောင်ကိုယ်ရင်မြင်အောင်ပန္နိတိကိုမြန်မာလို့ပြန်တော့ကိုယ်ရင်မြင်အောင်အဲကိုယ်ရင်မြင်အောင်လုပ်ပါလို့ဘုရားတခင်ကိုရမြတ်ကြီးကตั้วขาดอกว่าไม่ลาวลาบกวาตธรรมบกวาตเนี่ยสรแล้วเนี่ยธรรมเนี่ยตั้วขาดอกโกไรเนี่ยเอาลูกของงาฮอดได้ตบออกอ่าแล้วฮอดได้ป่ะไม่ได้บกวาตเนี่ยสรแล้วเนี่ยธรรมเนี่ยตั้วขาดอกก้องฮอดได้แล้วมั้ยโกไรเนี่ยฮอดได้มามาฮอดได้แล้วเจ้ามั้ยว่าตันติริก็โกไรเนี่ยไม่รู้คือဆိုเลยใช่แล้วธรรมก้องล่ะฮอดได้แล้วขึ้นมาเว้ยမှန်ပါရှင်းမလားရှင်းပါသောတာတော်ဘောဓရမောဝရောကြလားကြောက်ဘောဓရမောတော်ရည်ရည်ဒီဓမ္မောပြသောတာတော်မင်းတို့ကောင်းစေခြင်းလို့ဟောတာလားမှန်ပါဘုရားကဘယ်လိုဟောတာလဲကောင်းစေခြင်းလို့ဟောတာကောင်းစေခြင်းလို့မင်းတို့ဟောတာလေတဲ့အဲ့တော့မင်းတို့ကကောင်းစေခြင်းလို့ဟောတာတော့မင်းတို့ကကောင်းအောင်လုပ်မှတော်မယ်ဆိုတော့ကောင်းစေခြင်းလို့ဟောတာရင်မဟုတ်ဘူးအဲ့တော့မိန်းမတွေဆုံးမဒီကောင်းကြီးကအကောင်းပြောနေတာအကောင်းမလို့ဘူးမိန်းမတွေကမလာဘူးလားလာဒီကောင်းကြီးကအကောင်းပြောနေတာတဲ့ဒီကောင်းကြီးကအကောင်းမလို့ဘူးဆိုတော့အကောင်းပြောတာကတရားတရားဓမ္မတော့အကောင်းလို့ပြောတာတရားမှန်ပါရှင်းမလားရှင်းပါအကောင်းပြောတာကကျေးဇူးဝါလို့ရှိလို့ပြောတာမှန်ပါအကောင်းလို့တာကဒီကလေးကိုကနားချောင်မှအကောင်းလို့မှာမဟုတ်လားမှန်ပါခမဲကြောက်သေးတယ်နမင်းကြီးတော့ခမဲကနေမှရှိုးလို့မင်္ဂလာကောင်းပြောနေရဆိုတော့ပြောတဲ့လူကတွေးတာဟုတ်ကြလားသူကောင်းပြောတာပဲရှိမှန်ပါဘုကောင်းကတွေးလို့ရှင်းဖြင့်ကိုယ်တိုင်လုပ်ခဲ့လို့ရှင်းဖြင့်အကောင်းလုပ်တာမရောက်ဘူးလားရောက်ပါဘူးအဲ့တော့ခင်ဗျားတို့ဘုရားကသွက်တာတော့ဘုရားဓမ္မတော့အကောင်းပြောပါလေမှန်ပါခင်ဗျားတို့ကသံဃာကြီးကောဆိုတဲ့ကိုယ်တိုင်လုပ်ကမလုပ်ဖဲဖြစ်နေတော့ပြောရတဲ့ပုဂ္ဂိုလ်လည်းခင်ဗျားတို့ကမငဲ့တဲ့အိမ့်လေရောက်မှန်ပါဘယ်လိုရောက်ပါ့မလဲမငဲ့တဲ့အိမ့်လေရောက်ပါကုန်တူလို့မနဲ့တာလားကုန်မတူတာနဲ့ပဲလားတော့ကဲခတ်ပါအောင်လို့ပြန်ကုန်မတူပါဘူးကုန်မတူလို့ကိုနားမထောင်ပြကြမှန်ပါအတော်တော့ပါတယ်လေးပဲမလားဘူးလားသဘောပါကြပါဘူးဒါပြန်ခင်ဗျားတို့ကဒီလောက်တရားဆရာကြီးကပေါ်ပြောနေလို့ရှင်ဘုရားကပါဠိရွတ်ကြည့်ပါကိုမြင့်တို့ကိုစံကတို့ရွတ်ကြည့်ကြပထမပါဠိမတရားလုံးပေါ်စပါတယ်လို့သဘောပါတော့ဘောဓနာတော်တဲ့ဒီဓမ္မတရားကိုပဲနဲ့တော့သွက်တာတော့ဟုတ်ပါဟုတ်ပါနားကောင်းပြောတာကွာသဘောကျဘုရားပဲလေနားကောင်းပြောတာကိုရောကောင်းပြောတယ်ကိုရောကတပည့်တော်ကနားကောင်းလို့ဆိုတော့သံဃာကြီးကမလုပ်လို့ရှင်နားကောင်းဘူးလို့ဆောလခဏလို့မှန်ပါသဘောကျကျပါဘာလို့တောင်းသံဃာကြီးကလုံးမလုပ်လို့ရှင်ဘယ်နဲ့ဆိုရမလဲအာမာခင်ဗျားတို့ညံ့တယ်လို့မဟုတ်ဘူးတော့ဘုရုတော်လာကလာလို့တာဘုရားတော်အဲဘယ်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 ဘုရားပွင့်ပွဲခင်ဗျားတို့ဘယ်တည်းကတင်ကြလဲဘုရားပါဘုရားမလေးစမပြည့်ရေးခုကြောက်ကြကောင်းမယ်ခင်ဗျားတို့မှာဒီဘယ်ဘုရားဘာကြောင့်ဘယ်ရှုမမပါတာဒီကားလို့ရှင်ဘုရားကတရားမဟောလို့ဟုတ်လားကောင်းတဲ့တရားမပြောလို့ဒါကိုကသံဃာကြီးကမလုပ်ဘူးလို့လားသံဃာကြီးကမလုပ်ဘူးလို့မြန်မာလူပြန်တော့ဘယ်လိုဖြစ်သွားလဲကိုယ်ရမင်းတော့ကိုရောကဒီဟောတယ်တတိယသူကမလုပ်ဘူးဆိုတော့ဟောတော့ကမ္မအမကြီးပဲလို့သုံးဖြတ်ချက်ချက်မှန်ပါဘာနဲ့ဆိုကြဟောတော့ကမ္မအမကြီးပါဒီတစ်ခါတော့ကမ္မဆိုသွားပြီမှန်ပါသဘောကျလားကျပါဘူးဒါရင်ဒါဖြင့်ဓမ္မတို့ဒီနေ့ကကြာပြီဟောတော့ကမ္မလုပ်ပြီးချင်းရှုပ်တဲ့မပြုတ်တဲ့ကိုသွက်ခါတော့ဘောဓါဓမ္မောကထောက်ကြည့်ပါလားမှန်ပါပြတ်ကျမတို့အကြောင်းပြုတာအိမ်မထုတ်ဘူးခက်တာရကံကွာကြတယ်လေဒီလူကသာသိတော့ကြောက်ကြတော့ဒုက္ခပါတယ်အိမ်ရလာပြီဇမပြေတခါတော့ကိုမျိုးကြောင့်ခြေတော့ဆုတ်ဆိုလို့ခြေတော့လည်းဆုတ်ပြပါရကောင်းမြတ်ကောင်းတဲ့ဒီလိုကြမယ်ဘူးလားကြောက်ကိုမြတ်နောက်
အိမ်နဲ့ကြောင်မထူအောင်လို့ကမ္ဘာမှန်ပါမလုပ်ရမလားလုပ်ပါပါဘာဖြစ်လို့လုံးနဲ့မဲလို့ရှင်ဘုရားကသွက်ခါတော်ဘောဓရမောဘောဓမြတ်ဆောပြတဲ့ဓမ္မတရားကိုသွက်ခါတော်အကောင်းဆုံးပြောတယ်ကွာမှန်ပါမဆုံးလားဆုံးပါခုပြောတာပြောတာကောင်းပြောတာပဲမဟုတ်လားမှန်ပါကောင်းပြောတာပဲမဟုတ်လားမှန်ပါခင်ဗျားတို့ကလိုက်နာရမှာလားမလိုက်နာရဘူးလိုက်နာမှာပါတယ်လို့ဆိုတော့တန်လေးကြီးကမင်းကိုယ်တိုင်မြင်အောင်လုပ်လို့ရှင်ဒါလိုက်နာတယ်မှန်ပါတဘောကြပြောကိုရညာလို့ရလိုက်ပါဘူးကိုရညာမလို့သေးမလိုက်ပါဘူးမလိုက်နိုင်ရင်ခေါ်တော့ကမ်းတာပါမှန်ပါဒါကြောင့်ဒေနဝါလူသေးဒီမကဘုရားတွေပွင့်သွားတာကျွတ်တို့ပဲအတွက်မပါတယ်ဆိုတဲ့ဥစ္စာကြီးသွက်တာတော့ဘုရားဓမ္မမလို့ကိုရကြီးတွေမဟောလို့လားသံဃာကြီးကမလို့ပြီလို့လားကဲခါသံဃာကြီးမဟုတ်ဘူးရှင်ကျေပါဒါကြောင့်အဲဒီကောမတော်မိတဲ့ကျေတို့ပဲချိုးစားတဲ့ကပုဂ္ဂိုလ်တွေတုံးလို့မေခွန်းထုတ်ရင်ဘယ်နဲ့သိရလဲမှန်ပါပါအဲဒီချက်ပါပြရတယ်ဒီမှာပုဂ္ဂိုလ်ကိုထော်လာကမ်းတာမှန်သေးတယ်မှန်ပါသဘောပါမှန်ပါဒါကြောင့်တရားတော်ကတို့ထော်လာကမ်းတာဆိုတာဒီကဒေဝရက်မှလုပ်တာဟာဗျာမှန်ပါရှင်းမလားဒေဝရက်ကဒေဝရက်ကတော့ကြောင်မောင်းဆိုင်တဲ့ခင်ဗျားတို့ကမင်းတော့တယ်သွားရရဲ့ဖြစ်မှန်ပါသဘောကျဒီရက်ကတော့ခေါ်တော်ကံကမအသေးကျန်တာဒီကတော့အသေးတော့မညာမသူကပါပြောမယ်ကျုပ်ကခေါ်လို့နေလိုက်မယ်သူကတော့ပြောမယ်ကျုပ်တို့ကနားမတော်ဘူးပြောတာတော့ပြောတာတော့အလွယ်လေးလှုပ်တော့ခဲကြီးအဲ့တော့မလှုပ်နိုင်ဘူးဒီထဲမရောက်ဘူးလားအဲ့တော့ဘယ်ထဲကပြနေတော့ပြန်မလားအမရေတော်တော်လေးမှာပြီးအောင်းမြင်နေတာဘုရားရှင်တော်တော်ကမ်းလာလို့ခဲ့တာဒီဘုန်းကြီးပေဟောနေတာတော်အားပြကောင်းတယ်မကောင်းလားကောင်းလားဒီတကားတော့ပြန်ပေတာပေရရဘုန်းကြီးကဒိဋ္ဌံပြပါဦးသရုဏိုက်ရှိလို့ခင်ဗျားတို့ကကိုယ်ကိုယ်ကနာတော့ပြန်တော်တော်ကမ်းလာဇက်ကိုသိမ့်ပါမှန်ပါဘယ်လိုမှားပါလဲတော်တော်ကမ်းလာဇက်သိရပါဘုန်းတော်ဘုန်းကြီးကနာတော့ကိုယ်ကိုယ်ကနာတယ်ကိုယ်ကိုယ်ကနာတယ်ကနာပြန်သိမ့်ပါစေလို့ရှိရင်ခလကန်းလာလုံးမယ်အလုတ်ကလေးသရောင်းလို့လုံးမယ်လို့ပြည့်ပြည့်ကလေးရှုမယ်လို့စိတ်ကူးတိုင်းစိတ်ကူးတိုင်းပြန်လာလို့ရှိရင်မင်းကမင်းကိုယ်လည်းမင်းမတနာဖရားလည်းခလကန်းမင်းတော့မိုက်ကြတော့လောကကြီးကြီးရှားပြီလို့ကိုယ့်ကိုယ်ကိုထုံးမှကြပါမှန်ပါသဘောကျရှားပါဘယ်လိုထုံးမှရကိုယ့်ကိုယ်ကိုထုံးမှလူရင်းမှာလည်းပြန်လာတယ်ဆိုရပါလို့မင်းအာဒီကားလည်းဆိုလို့ရှိရင်ဖြင့်မင်းကိုယ်လည်းမင်းမတနာဘူးမလို့တော့မက်ကမပေါ်မပေါ်တော့ပြေသွားလိုက်ချောက်အဲ့ဒါကိုယ့်ကိုယ်ကိုသနာရတော့မရောက်ပါဘူးဘုရားကတော့ကောင်းတာဟောတယ်ကိုယ်တိုင်ဉာဏ်လုပ်ပါဆိုတော့ပြင်းလာပြီမလို့ရှင်ဘူးဆိုရင်ဘုရုလည်းခရောကဏလုပ်ပြန်ရပါဘူးဘုရားခရောကဏကိုယ့်ကိုယ်မသနာဆိုတော့ဒီလူဝေရာဆုံးချောက်ဘူးဆုံးချောက်ဘုရားဒါကဘုန်းကြီးကတရားပြောတာလို့ပြောတာကအလုတ်သွားလိုက်ဆိုင်နေတာလားလဲစဉ်းစားပါအလုတ်သွားလိုက်ဆိုင်နေတာဆိုတာသိကြပါလားသိကြပါကိုယ်အမှုရာတွေကိုမပေါ်သေးဘူးလားပေါ်ပါအဲ့ဒီတော့ဘုန်းကြီးကတရားလေးတစ်ခွန်သုံးပြရတယ်တရားဓမ္မတွေသာရဏီတွေကိုမွေးလာတဲ့ပုဂ္ဂိုလ်တွေရှိကြပါတယ်ထုံးမှလည်းလို့ရှိရင်ဒုတ်နဲ့တန်ဒုတ်အဲနှုတ်နဲ့တန်နှုတ်ဆိုလိုပဲဒါနားထောင်တဲ့ပုဂ္ဂိုလ်တွေရှိကြပါတယ်နော်ပေါ်ပါဘုရားထုံးမှခဲဆုံးတော့ဘုရားကတော့ဒီတိုင်းညာတော်ကြီးနဲ့ရှိလိုက်တာကိုယ်စိတ်ထုံးမှခဲဆုံးกว่าမှန်ပါပေါ်ကြပေါ်ပါသုံးပါခဲ့ဆုံးတဲ့ဘုရားရတနေတဲ့ဉာဏ်ကြီးနဲ့အကြီးဆုံးသောဉာဏ်ကြီးနဲ့ကြည့်လိုက်တဲ့အခါကျတော့ဘုရင်ခဲ့ဆုံးပါရင်လျှောက်ကြတော့ကိုယ်စိတ်ခဲ့ဆုံးမှန်ပါကဲပေါ်ကြပေါ်ပါပေါ်ကိုယ်စိတ်ခဲ့ဆုံးပါဒါဖြင့်တရားဓမ္မကိုသုံးပါခဲ့ဆုံးဖြစ်တဲ့စိတ်ကိုဖြင့်ဘုရားသုံးပါဆုံးအခက်ဆုံးဖြစ်တဲ့စိတ်ဟာကိုယ့်ကိုယ်ကိုမသနာတဲ့စိတ်ဘုရားခေါ်တော်ကမ်းလာလို့တဲ့စိတ်ဆိုတာသိချာမှမှန်ပါရှင်းလားရှင်းပါကလေးစီကျန်တော့ပြောတာလားဘုရားဟောတော်မူတာပေါ်ပြောနေတာလားဘုရားဟောတော်မူတာအတ္တဣကိရဒုက္ကမောအတ္တဣအတ္တဧဝမိမိကိုယ်ဒီတိုင်းဒုက္ကမောကိရသူတော်ရဲ့ကိုယ်လင်တဲ့သုံးမဆက်ပြီးဟောကြည့်ကြည့်ကိုယ့်ကိုယ်ခိုက်တုံးမယ်မှန်ပါကိုယ့်ကိုယ်ဆိုတော့စိတ်ပေါ်ရမှန်ပါရှင်းရရှင်းပါဓမ္မတော်သုံးမဘုရင်ခိုက်တုံးမှာကိုယ့်ကိုယ်ခိုက်တုံးမှာအဲသူများတော့ပြင်ခင်ဗျားတို့ကနာတော့တာပြောနေတာငါဖြစ်နေတော့ဒီကုတ်ကိုကြရပြစ်တာဒီလိုရမယ်ဘုရားအမတန်ဆိုးရတယ်ဓမ္မတွေပါလားလို့ဒါလို့ရှိရင်ညီတဲ့တွန်တဲ့မောင်းတွေပါနဲ့ဆိုးရရောက်ကိုရင်ပြပါကြီးလို့ပြောမှန်ပါရှင်းမလားရှင်းပါတောင်းပြီဒါပဲဘုရားကဘယ်လိုများဟောခဲ့ပါလိမ့်ကိုယ်စိတ်ကိုယ်သမားကောင်းစွာဟောတော်မူတဲ့ကွာငါလေးပြင်းတဲ့ကဘာသိန်းကာလပါလို့ငါတယောက်ပဲနိဗ္ဗာန်ကြီးသူ့မိတ္တရဲ့အသေးလက်တကရရတယ်မင်းတို့ကလားလို့ကြံ့လာသတိတတ်ရခဲ့တယ်ကွာ
mình lúc đó nga biểu dân đi ăn đi xuống cả cho bố gọi là mô. Tôi bảo dạ, chứ được được bà biểu lại. Quá trời mẹ rồi đây mô đi ăn xuống cả cho nga gông như hôm qua. Biểu là. Cái đó nè, tu gông như hôm qua bố, chứ được bà gông mà lúc xảy ra. Lúc xảy ra. Bà lúc. Tân đi gì có lúc. Ê, tân đi gì có lúc xảy ra. Đã chẳng có cả cho bố gọi là mô hãy xa lại. Chiếm ra, thế lâu rồi anh khám nhá rồi, thế mà nó phút tầm bó bì xa ra, tí lọc bà. Vâng vâng. Thế nhưng mà có khả đốc quá, chả nó mới xa râu ra, tuy gây ra ông ấy nè rè. Khám nhá rồi bé xa gọi là tầm chí rè xuyên rồi rè, nè. À gù rò rè, gù rò mẹ chí à. Thế kê gông bó rè, gù rò chí, rô lê nhà bố bố bió ra bà lá xa ra, mà xin xa rè rè. Xin xa rè. Thế là bè, có khả đốc quá, công giả biểu công giả hỏi lại như thế, tu cái đó, ngài biểu gì kia cả, mấy người kia cả, ngài chân biểu lại bảo mày sửa đi cả, là tại sao vậy rồi, là vì anh thấy cái này, ngài biểu gì kia cả, công giả biểu kia cả, ngài biểu kia cả, mama, được không chứ? Chưa, công giả biểu kia cả, mấy người kia cả, mama, được không? Sao, ngài biểu gì kia cả, công giả biểu kia cả, mama, chưa, thấy cái này kia cả. Tu biểu đấy là có một lần lúc phục kỳ sản, không nghe được kỳ sản. Đấy chứ, có lúc kỳ sản, và có kỳ sản thì ta nhớ quả lý mà kỳ sản nó nhiều lắm. Đó bó quả lý. Thế là kỳ sản không là biểu của kỳ sản. Thế nên là có biểu đấy là có một lần là bị lúc phục kỳ sản. Xem là. Thế là có phải kỳ sản là. Tu biểu đấy là có một lần lúc phục kỳ sản, không nghe được kỳ sản. Đấy chứ, có lúc kỳ sản, và có kỳ sản thì ta nhớ quả lý mà kỳ sản nó nhiều lắm. Bố phải vậy, thầy ác kỳ xa không là biểu của kỳ xa. Thầy mẹ ơi, bố biểu đó là con bố lấy nạ bị lúc của kỳ xa. Thầy mẹ ra, chẳng như bố ra, bố về ý mù đồ bố ra. Thầy ác kỳ xa là chẳng cố gì nó, bao giờ kỳ xa là, chẳng như thế. Xin nhờ, bao giờ kỳ xa là lấy nạ được cái đó mà là kỳ xa bố vậy á. Cái đó là cái đó mà là, tôi khả đồ bố là cái đó mà. Tu cái này là gọi xem mà. Xem mà. Tu cái sao tu biết rồi. Mama. Chết được cái sao rồi. Bạn đi đi. Thế là cái sao? Cái sao tu qua đây mà. Thế cha mà bả. Thế cha mà bả. Thế là cái sao rồi. Cái sao tu qua đây. Cố cái sao rồi. Bạn đi đi. Dạ. Đi cha. Đi. Mà đi về luôn rồi. Đi rồi. Đi rồi. Bạn ấy vào đi rồi là cố bia lại thế. Thằng nhà rồi vào đi rồi là luôn. Thằng nhà rồi vậy. Thằng này vừa rồi. Ô. Có sao tu qua đây. Ta nghĩ đi có cố lên mấy ông đúng không mà kích xa rồi xin tao cả đi ta nghĩ đi kích xa xin nhạc xin mà ếch đi xin thả rồi mà ồ cái mẹ đó phía xe khô chi xăm bà đi gặp dành xe khô chi xăm bà tốt là cho bố hỏi ra rồi mà đủ dỗ lời ra rồi xin cô mấy mấy thích xe phê lạ ta nghĩ đi có chả là nấu lên là lẻ quá đi xin lúc dễ mấy bà quá chả cho bố hỏi ra rồi mà chả là tế kì mà chỉ là cô rồi chỉ bố có cao không gì mà chỉ có mẹ rồi chú cháu ông khánh thì bà là chả là bố là bố là ta nghĩ đi cô qua rồi cho lấy chuyện nào chuyện chế biến mà lúc bà đồng bài lúc lúc chuyện nào cô đó nghe lý của chị nhu là chuyện gì thế hay là cô mà lúc cứ từ đó hay là nà bia chị nhu lời chuyện nà bia chấm nhận nếu lời chuyện quá tu đi rồi giao quả đấy cho là ok nà bia cái nào đâu mà nói bằng nhau tu chị nhu em tu đi rồi hay là lâu em ấy là đấy tu chưa giờ mà mất rồi mama được không chưa đã gặp phan nào đó bài giọng hát là bài đấy, cô nói lên hoa là cái gì trả lời, dễ nghe ra, dễ ra tiền để ăn mà, đến đi biểu đấy đi về đấy, sung đi vào đi, hôm nay mà sung đi, sung à, thấy ai cái trả cả bài đấy, chứ đâu gì cái trả, nè, tu nó, tu là đâu qua trả lời mà sửa lại trả đi, tu, na công là đi hôm ấy được trả lời. Ờ, bạn đi thì có mấy người cô đây mình nhau lúc chả mà hồ vừa. Ờ, tu chưa hỏi là đấy. Dì đó tu chưa hỏi. Tu chưa cô đây mình nhau phải áo là chết là bà tu bà lưu đi lưu. Đúng rồi. Khi mẹ đó chưa biểu lại cho là bố chả. Ờ, ờ, cô đây mẹ tu chưa cô đây khi mẹ đó là vui vang bí đi cả là mà chỉ cho cô. Cháu ta yên đi là bà chả gà. Thầy á kích xa, chả gà chú kích xa hỏi là lúc. Dì lúc là lá cũng là lắm. Lại là lắm. Vẫn đi ra mà là bà lên đúng chứ đó. Vẫn đi ra mà biểu ra pháo nhé. Dù mẹ dù này ra pháo về.
ဆိုတဲ့ဒိဋ္ဌိရရရဒိဋ္ဌိမာယာလေးရောအတော်ရုပ်သွန်းနေတယ်ဆိုတာသိဘူးလားဒါကြောင့်မနေ့ကပြောတယ်ခင်ဗျားတို့မနာကြနဲ့မွေးတော့ကတန်ခေါင်းနဲ့ကြတယ်မလက်ရှိနေကွယ်လည်းမရပဲနဲ့သိတော့တယ်ကံပြီမသာပဲရှိတယ်ဆိုတာမပြောတယ်ပြောတယ်ရှင်းပြီနော်ကဲရှင်းပြီမယ်ဒကာရမတို့ဘုသူတ္တတွေကတော့ပြင်သုံးပါပြီနော်မှန်ပါပါဠိဟိကောကိုယ်တိုင်မြန်လုပ်ပါဆိုလို့ရှိရင်ဖြင့်ပုံသားလည်းဟောတယ်သီဝကဆိုတဲ့ယံလည်းဟောတယ်အမှုထူကြတယ်မှန်ပါသီဝကဆိုတဲ့ယံကပါဠိဟိကောအာကာလိကောဧပတိကောဩဘာနိကောပစ္စဒဝိရိဒကောဝိရိယိဆိုတာတပည့်တော်အမှန်တည်းပြန်ပါတယ်ဗျာသူတို့မဲဖို့ရှိတရားဓမ္မပါဠိဟိကောကြတယ်ဘယ်ကြမ်းလဲအမေကွာကာလီကောဧပတိကောဥပနိကောပြစ္ဆဒံဝိရိဒဘောဝိညူတိဆိုတဲ့တပည့်တော်ဒီဟာတွေသိကြတယ်ဆိုတော့သောတာတော်ကွာဓမ္မောကစမေးရလားမေးပါဘူးဆန်းသူတို့ကပိုင်းဒါကကဘုရားကိစ္စတို့မေးဖို့မလိုဘူးသဘောကျလားဘုရားကိစ္စတို့မေးသေးလားမေးပါဘူးရှင်းမလားကိုစမ်းလားပါဠိကောကစမ်းဘုရားကကိုယ်စမေးတယ်ဆိုတာသဘောကျ။ဟုတ်ပါဘူး။ဒိဋ္ဌာဖြင့်သီဝကတဲ့။ငါသေချာပြောပါမကွာတဲ့။မေတ္တနာမှာလောဘလေးဖြစ်တယ်ကွာ။လောဘလေးဖြစ်တဲ့အခါကျတော့အော်ငါလောဘဖြစ်တယ်လို့မင်းမသိဘူးလား။မနဲ့ဆိုကြ။သိပါဘူး။စားကျင်တာမှာစားကျင်တယ်လို့မသိဘူးလား။သိပါဘူး။အဲစားကျင်တာစားကျင်တယ်လို့သိတာလေကိုယ်တိုင်သိတာပဲ။မှန်ပါဘူး။အော်စားကျင်တဲ့စိတ်ကလေးပေါ်လို့သောကျင်တဲ့စိတ်ကလေးကသောကျင်တဲ့သဘောလေးကိုနောက်ကသိပြပါမှန်ပါသဘောကျလားသောကျင်တဲ့သဘောလေးသိပြလိုက်တဲ့အခါကျတော့သောကျင်တဲ့သဘောလေးကမရှိမှန်ပါရှိသေးရဲ့မရှိပါဘူးအသိကနောက်ကလိုက်နေတော့သတ္တဝါနှစ်စိတ်နဲ့အသက်မရှင်နိုင်မဲ့ကိုမှန်ပါသောကျင်တဲ့စိတ်သေးပြီးမှသောကျင်တာကိုသိတာပေါ်ရမယ်မှန်ပါသောကျင်တဲ့စိတ်ကလေးမရှိတာသိတာမလားလို့လားတော့နှစ်စိတ်ဖြစ်နေမှာစိတ်လေးတော့ကျန်ရေလည်းတော့ကျန်တယ်နှစ်ခုဖြစ်နေမှာပေါ့မှန်ကြည့်ပဲဦးလားအဲ့တော့စားကျင်တဲ့စိတ်ကသူကစားကျင်တဲ့စိတ်ကပေါ်လာတာတော့မင်းမသိဘူးလားပြောလိုက်သိပါခင်ဗျာစားကျင်တဲ့စိတ်ကမရှိတာတော့မင်းမသိဘူးလားဘယ်နဲ့သိကြသိပါအဲ့ဒါကံဤဤကိုကသူကဟောပြန်သဘောကျကျောင်းဒါဖြင့်ကိုယ်ကံပေါ်တဲ့စိတ်တွေဦးစီသိပေးတယ်လို့ရှင်းဒီတရားပါတရားဆိုကြရှင်းမလားရှင်းပါလားကဲဒါကြောင့်တရားပုံတော်တွေပေါင်းလိုက်တဲ့အခါကျတော့တရားတွေပါတော့ဆိုတရားလောကုတ္တရာတရား၉ပါးဆိုတော့မဲ့ရင်၈ပါးလာကောက်ဒီတော့ခင်ဗျားတို့ကမဲ့မရသေးတဲ့၅ပါးပဲကောက်ကြပါမှန်ပါရှင်းမလားဒါပြန်သာသီကောတွေ့တိုင်းတွေ့တိုင်းမဲ့ရင်ဘယ်နှပါးရကြီးပွားလာရင်ဘယ်ပါးပြန်၈ပါးပါအဲ၈ပါးပြလို့ရှိရင်ဒါမဲ့ပုဂ္ဂိုလ်ဖြစ်တာပဲမှန်ပါရှင်းမလားဒါမီဒါပြန်သာသီကောဒါကြောင့်ကတော့မလုံကြလို့ရှင်းဖြင့်ကိုယ်ကိစ္စကိုယ်အလုပ်ကိုမလုံကြလို့ရှင်းဖြင့်တဲ့။တန်ဓေဋ္ဌိကောမဖြစ်လို့ရှင်းလဲအာဂါရီကောမဖြစ်ပါဘူး။မှန်ပါဘယ်လိုလဲ။တန်ဓေဋ္ဌိကောအာဂါရီကောမဖြစ်ပါဘူး။တန်ဓေဋ္ဌိကောမဖြစ်လို့ရှင်းလဲအာဂါရီကောဖြစ်နေမှာ။အာဂါရီကောနာဂါရီကောအာဂါရီကောကာလီကောကာလချာတိနာဟုတ်။အာဂါရီကောကာလချာရှိ။မှန်ပါ။သဘောကျ။ကျောဟောဒီမဲ့လဲပေါ်တာဟောဒီတရားတွေသိမသိသေပါဘူးသူမလာသူဆက်လာနိုင်မယ်ဆိုတော့ခေါင်းငါပြောတဲ့တိုင်ပါမှန်ပါဘူးသဘောကျလားကျောဒါဖြင့်သေမသေးကြီးသာသေပါဘူးဒါဖြင့်ဒီသေးတာခမည်းတော်ဘယောကနဲ့သေးတာလားဟောဒီသန္ဓေကြီးကိုကိုယ်ရမြင်လို့သေးတာလားကိုယ်ရမြင်လို့သေးတော့သူသေးတာကိုဘယ်နဲ့ဆိုကြပြောအကပ်ပါဘူးခါမလဲကျုပ်ပိတ်ခတ်အော်ကျုပ်ကလားအကုသိုလ်တွေများလိုက်တာဘယ်လိုများလောက်ပါမလို့ကျတဲ့အိမ်ကအကုသိုလ်တွေဝင်နေတယ်ဓမ္မပိဓမ္မဓမ္မပိဓမ္မအကုသိုလ်တွေဝင်နေတယ်ဘာများလောက်ပါမလို့ကျွေးလို့လွဲတယ်နော်မလွဲဘူးလားလွဲပါဘူးသိကလေးရုံးမှဓမ္မရဲ့ခင်ဗျားတို့ကသွားပြီးတက်စီဆုံးကြရအောင်တော့ဘလို့လို့မလာရဘူးလားမကြရဘူးမရရဘူးလို့မဆိုပါဘူးတဲ့အခုသေချာပြရတယ်ဒီတရားလုပ်လိုက်ကမ်းပါလားအက္ခာလီကောပြန့်ဖြစ်ဒီအတုကိုလာရဲ့လားလာတော့ဘယ်နည်းအောင်မလာဘူးဆိုတော့ဟိုနေငွေလေးစုလိုက်မယ်ဆိုတော့ကြာတော့ဒီအခါကြီးပေါ်ရရရှင်းနေဦးမှာသူကအများကြီးတို့နေဦးမှာအိဗယ်မရဘူးလားအဲ့ဒါညံညံလို့ဆုံးပြေတော့တာသူ့ရင်လို့ပြလိုက်မှန်ပါရှင်းမလားရှင်းပါဘေးရဖို့တော့တာသူ့ရင်လို့ပြလိုက်မှန်ပါသဘောပါလားဘောအောင်တော့ဘူးလို့မဆိုပါဘူးခင်ဗျားတို့ဟိုရှင်းနေတယ်ဒီညံညံလို့ပြလိုက်ပါလားမှန်ပါအနာညံညံပြောက်တာနဲ့သေးသေးပြောက်တာဘယ်အကျိုက်
နာနာပြောက်တော့ဆိုဒီရောက်လို့လုပ်တယ်လေရှင်ခင်ဗျားတို့လူမမာမိုက်ချက်လုံးမှန်ပါဆိုရိုက်မဆိုရိုက်ဆိုရိုက်ပါခဲ့တာလေဒီရောက်မယ်နာနာပြောက်ဘယ်အကြိုက်ကြနာနာပြောက်ပါလာလာခင်ဗျားတို့ဖြစ်ဖြစ်တာရှိအဂါရီကောဆရုပ်ဇာတာတွေအကုန်ချုပ်မှာပဲမှန်ပါလောဘဒေါသမောဟတွေကိုမချုပ်ဘူးချုပ်ပါသူတို့ကဒိဋ္ဌိပုဂ္ဂိုလ်နှိမ့်ချက်တာမှန်ပါတဏှာဥပါဒဏ်တွေကဘယ်လိုနှိမ့်ချက်တယ်ဒိဋ္ဌိပုဂ္ဂိုလ်ဖလံဝေကရဗိင္ဟာတိဖလံဝေလုံဖလံကရံသက္ကာရောကာပုရိသယန္တိဆိုတဲ့တိုင်းဒဂရမတို့ငပြောပဲငပြောဒီကတ္တမှန်ပါမပြောပဲမပြောပါဘူး။ွားပဲ။ွားပါဘူး။ပြေပဲ။ပြေပါဘူး။တခြားကပါလာတဲ့ယောဂါကသူ့သေးကထွက်လာတာ။သူ့သေးကထွက်လာတာ။အဲခမားတို့တဏ္ဍာမှာဘာကျုပ်ပေးတယ်ဆိုတော့သူတို့ကိန်းလို့ရှင်သူတို့ကခမားတို့ကအပေပို့ပါ။မှန်ပါဘူး။သေအောင်ဥစ္စာလည်းသူတို့ပဲ။မှန်ပါဟုတ်လားအပေါ်ဟုတ်တာလေခင်ဗျားတို့လာလာလည်းကိန်းနေတယ်ခင်ဗျားတို့လည်းအသေးစားသေးတာသူပဲမှန်ပါသဘောကျအဲ့ဒီတော့တန်လေးစီကောမြန်မြန်လုပ်လိုက်ရှင်းမလားဘာမြန်မြန်လုပ်อ่ะတန်လေးစီအဲ့ဒီတော့ခင်ဗျားတို့ကဟောသေးရင်မေးဦးမှာဒီမှာသေးရင်မေးလို့ရှင်မကောင်းဘူးပဲထွက်ပါပဲကိုကမကောင်းလို့ဟောမေးတာပဲဥစ္စာပဲမှန်ပါဘယ်လိုထွက်မှာလဲမကောင်းတော့ခင်ဗျားရေလျာလေးရှင်မလားကျုပ်စီကိုပြတ်ထားခဲ့လို့သုံးပါပဲသူ့ပါဟုတ်ပါဘူးသူ့ပါလားသူ့ပါအဲ့တော့ရိစ္ဆာခင်ဗျားတို့ကကုတော်ကအာကိုနေတယ်ကိုကိုကိုအာကိုရမယ်ဆိုတော့ဟောဒီမက်ကိုအာကိုရလိမ့်ရှင်ဟောဒီအာကိုကိုဖတ်သွားတယ်မှန်ပါရှင်းသေးရဲ့ရှင်းပါရှင်းမလားဒါပေမဲ့ရိစ္ဆာဘာအာကိုရမယ်အာကိုပါပန်လေးကြီးကိုအာကိုပါရှင်းညရှင်းပါဘာအာကိုကပန်လေးကြီးကိုပန်လေးကြီးကိုအာကိုပါဆိုတာတော့ကြောက်သူ့အာကိုလိုက်တဲ့အတွက်အတ္တလီကိုခါမယ်ဟောဒီတရားတွေထုတ်သွားမှန်ပါခင်ဗျားတို့ဝန်နဲ့ကြည့်ရမကောင်းတာတွေပဲနဲ့ချုပ်ပါချုပ်တော့ချုပ်ပါဆက်ပြန်ကြပါဆိုရအကသာဘာလုံးပြီလို့ပါတန်လေးရေရှင်းမရှင်းသေးဘူးလားရှင်းပါဒါရင်ဒါဖြင့်တန်လေးကြီးကောလုံးမှာအခါကြီးကောလာပါမှန်ပါဘုရားတော်များတော်ကတန်လေးကြီးကောဖြစ်မှန်ပါတန်လေးကြီးကောဖြစ်မှာအကသာရှင်းနေတော့ဒါရင်ဒီနေ့အိပတ်ကြီးကောကိုချက်ပါတော့မှာတရားဓမ္မတို့အိဘာဒီကောဒီကားလို့ရှင်ဒကာရမတို့ဘာဟောလို့မေးလို့ရှင်အိဘာဒီကောလို့အိလာခဲ့ပတ္တရှိပါအိကဘာလာခဲ့ပတ္တရှိပါကောင်းပြီတဲ့ခင်ဗျားတို့အိကဘာနဲ့လာခဲ့အိဆိုတာလာခဲ့ပါပတ္တရှိပါလာရှိဘယ်နဲ့ပြောလာရှိလာရှိပါလို့ဆိုတာကိုဘုရားခေါ်တော်မူမဲတဲ့အခါကျတော့တရားကခေါ်တယ်၊ရှုတဲ့ညာကလိုက်ပါပြော။မှန်ပါဘူး။တရားကခေါ်ပါ။ရှုတဲ့ညာကသိပါပြီ။အဲ့ဒါသူကအေဒီ၊သူကပတ္တ။ရှင်းမလား။အေဒီကတရားပတ္တကရှုညာ။မှန်ပါ။သဘောကျလား။အေဒီကတရားရှုစရာတရားပတ္တကရှုညာ။အဲအရှုခံရှုညာလို့ခင်ဗျားတို့ကာယံနဲ့လားမှတ်လိုက်ကြ။မှန်ပါ။သူကအရှုခံတရား။မှန်ပါ။သူကရှုဉာဏ်တရားကိုသံဃာရေးမိဗလားအေးအေးလို့ဘုရားခေါ်တယ်လို့ဘာသာဆိုတာဘုရားဆိုတာရှုဉာဏ်ပါအဲအထုကံနဲ့ရှုဉာဏ်ကိုတွဲမြောင်လို့လိုက်စမ်းပါမှန်ပါသဘောပါလားနောက်အေးပတိကောအေးပတိကောတို့ခင်ဗျားတို့ဒီကားပဲဆိုလို့ရှိရင်ဖြိုင်နိုင်တာရော့နေတယ်အေးတော်ဘုရားလို့တော့ဘုမလို့မှန်ပါသဘောကျလားကျောအေးလာခဲ့ပါပတ်တာရှုပါသုခန္တာအေဟိသဘောကျလားသုညာကပတ္တဆိုတော့ရိမ့်မိဩဝါဒဘာဟောပါလဲလို့ဝိပဿနာဟောတာပါလားရိမ့်မိကြရိမ့်ပါဟောတာသုခန္တာဩတဲ့ဓမ္မတွေကဆက်လိုက်တဲ့ဖြစ်ခြင်းဝိပဿနာဟောနေတယ်ဆိုတာမသိတော့ဘူးအိဗတ်ဒီကိုသိချအိတ်မကွတော့ဘွားကြတာဘယ်နဲ့ရှိခုံဟမ်အိဗာဒီကောခင်ဗျားတို့ဣတိပိသားတွေသိမိကြကြဘူးလားဘွားကြိုက်ရိမ့်ပြီဗလားရိမ့်ပါပောက်သေးတော့လိမ့်သေးလို့ပြလို့ခက်သွားတာမှန်ပါရိမ့်ပြီဗလားရိမ့်ပါသူကတော့အောင်ပဲသေးမှန်ပါခင်ဗျားတို့ကဘယ်သုံးလိုက်လဲလိမ့်သေးလို့ဒါနဲ့လိမ့်သေးလို့ပြီနေတဲ့တော်တွေမှပါလာတဲ့ဆိုင်တော်သေးတယ်မှန်ပါတဘောကြမှပါလာလို့ကတော့လုံးဝပေါ်မလိုက်ကြဘူးသူကရုပ်ပေါ်ရသေးတယ်မှန်ပါကျဲမလားတိုင်းလာတဲ့ခင်ဗျားတို့ဒီတောက်သေးပါသေးလို့နဲ့လေးလေးလုတ်ကြတယ်ဝန်းထဲမှာညံပေါ်တော့မှန်ပါတပည့်ကြခင်ဗျားတို့ပြင်ပကကာခွေရေးပြေးသွားလို့မလုတ်ဘူးလုတ်ပါ
ကျမ်းမလားကျမ်းပါနင်တို့ရင်အန္တရာယ်ကင်းအောင်ဘုံဘုံကြီးနဲ့ရုပ်ပါလားဟောနင်တို့ရင်အန္တရာယ်ကင်းအောင်သွားပြီလားသွားပါဘူးသူဆိုတဲ့ပါဠိတော်လည်းသိကြခိုင်းခိုင်းကြည့်ပါဦးဘုန်းကြီးတို့တရားဓမ္မတွေကရှေးကပါတဲ့တရားခေါ်တယ်ပတ်တာကရှုပါရှုပါပဲလို့ပြောတယ်မပြောဘူးလားပြောပါမပြောတာခင်ဗျားတို့ဒီကားတော့ရှင်ရှုသလားလိမ့်သေးပဲလုပ်နေကြတယ်သိပတ်တယ်လိမ့်သေးလို့သဘောကျအန္တရာယ်ကင်းတဲ့လိမ့်သေးဒီရောက်မနေဘူးလားအဲသွန်မပြစ်တဲ့သွန်ပြစ်တဲ့နေဆိုင်တော်သေးတယ်ဒီလောက်မှမရက်တဲ့သူကရက်လို့ချင်းဓမ္မနုဒ္ဓိဖြစ်သေးတယ်မှန်ပါဘူးဥပါဒနာကမဖြစ်လာကျန်သမထဘာဖြစ်တယ်ဥပါဒနာတော့ဖြစ်ကြလားမဖြစ်ပါဘူးအဲရအောင်ခင်ဗျားတို့ဒီရုပ်ဆိုးจิตတန်နေတယ်ဆိုတာကိုပေါ်ကြဟုတ်ပါဘူးအဲဒါဖြင့်အဲဒီကပါတယ်ပါတယ်ငါရှိပါငါရှိပါလို့ခေါ်နေတယ်ဒကာဓမ္မတွေမှန်ပါဒါတိဒီကဟောတယ်ဥပါဝါနာတွေလည်းဟောတယ်ပုံနာတွေဟောတာလည်းဒီဥစ္စာသုံးဖို့ထူရှိတယ်ဒီဥစ္စာမှန်ပါဘုရားဒါကြီးရာဓမ္မတော့ခင်ဗျားတို့ဒီပြည့်နေရာတော့ခင်ဗျားတို့အေးဟိလာခဲ့ပတ်ပတ်ရှုပါဆိုတော့ခင်ဗျားတို့သွားပါတယ်ကြောမှာဥမာပခုံးမှာရှင်လေးကြိုက်နေတယ်ညာကြီးတို့ကမျက်လုံးမမြင်ဘူးလက်ကသွားပြီးဆက်ခေါ်တော့သွားမှန်ပါသွားလို့သွားတော့ခွေးလေးလေးကြိုက်နေတော့သွားတော့ပါသူအေးခေါ်တော့ရရတယ်ကကျုပ်ချောက်ပြေးပါကျုပ်ချောက်ပြေးပါမခေါ်ဘူးလားခေါ်တော့အမလေးတကယ်တော့ဝင်အဲ့ဒီကြားတယ်ဘာနဲ့သွားတယ်ဆိုတော့တဏှာနဲ့သွားတာမှန်ပါဘာနဲ့သွားတယ်တဏှာနဲ့သွားတယ်တဲ့ဒိဋ္ဌိနဲ့သွားတယ်နတ်ကငါမပြောက်ဘူးချောက်ပြေးပါတော့ဘာနဲ့သွားတဏှာနဲ့သွားတဏှာနဲ့သွားတယ်ဒိဋ္ဌိဘာနဲ့သွားတယ်ဒီသွားတော့အပေသွားကြတယ်ခင်ဗျားတို့ကဖြောင်းလို့ပါလားရတဲ့နေရာမှာတော့တခြားနဲ့ရောက်သွားသေးတာရောက်ပါဘူးတေဝုဒ္ဓရောကျောင်းသားခင်ဗျားတို့ပါကဟမ်နိဗ္ဗာန်သွားတော့ရေမေရတေဝုဒ္ဓရောချောက်ပါနိဗ္ဗာန်သွားကြတော့ဟုတ်ပါဘူးဘယ်နဲ့ဖြစ်နေတာလဲမပြောတော့ပါဘူးဗျာဒီလိုလိုဖြစ်စေတော့ဖြင့်မပြောတော့အောင်ဖြစ်နေတာပဲဆိုတော့သိကြပါလားသိပါပါခိုင်းတာဖြင့်သိရကြည့်မှခင်ဗျားတို့ဒီခုဆရာသမားတွေနဲ့ကျုံ့ညက်ဆုံးကြတော့စိတ်တော်မဟုတ်ရသိကြပြီဒီကလာနေတော့ဒီကရဖြင့်တဏ္ဍာရိတိနဲ့မသွားလိုက်ပါညံ့နဲ့သွားလိုက်မှန်ပါရတာဒီဒုက္ခတောက်သာဝင်တဲ့ရစိတ်ကလေးမစွန့်နိုင်ဘူးလားစွန့်နိုင်ပါဘူးညံ့နဲ့သွားပြီကရအင်္ဒရာရအခုပေါ်ပြီအခုပြတ်တာပဲလို့ရှုလိုက်တာပါမှန်ပါမရှုနိုင်ဘူးလားရှုနိုင်ပါရှင်ပြမဖြောက်ရတော့ဘူးလားဆိုတော့အိုးဖြောက်တာမှတော့ရိုးရရင်ဖြစ်နေတယ်မှန်ပါဟုတ်ဘူးလားမှန်ပါဒေါက်တာကနိုင်ရတဲ့ဆိုပြီးမသွားဘူးလားဟုတ်ပါဘာနဲ့သွားလဲဒိဋ္ဌိနဲ့သွားတယ်ကိုယ့်ကိုယ်ကိုခင်လို့လည်းသွားတယ်ခင်လို့သွားရင်တဏှာနဲ့သွားတယ်နိုင်ရတော့နာကြောက်တယ်ဆိုရင်ဩတေဝသွားတာဖြင့်သိကြပါပြီမဆိုးနိုင်ဘူးလားဒေဝကတေဝသွားတာမသိကြဘူးလားညာနဲ့သွားဦးရဲ့လားဩခင်ဗျားတို့ဘုံနယ်လားနေရသွားနေကြလားခင်ဗျားတို့လည်းကျင့်သားရနေကြပဲတပည့်ရဒါသိရဲ့ကြီးပေမဲ့ညံတော်သမားကသေချာပြောခြင်းတော်ချာမရှားပါမရှားဘူးလားဒါလည်းအဲ့ဒါဒကာဓမ္မတွေဒီကညံနဲ့သွားတော့ဟောဒီနေရာလေးကဘုမပေါ်တဲ့ဒုက္ခအခုပဲပြောက်တဲ့ဒုက္ခကိုဟောဒီညံနဲ့သွားစားမှာသူကအေးဟိလာခဲ့ပါဘူးဘာသာချုပ်ကိုရှုပါလို့မဆိုးဘူးလားဆိုးပါဘူးသူရှုပါလို့ဆိုနေတာခင်ဗျားတို့ကဒိဋ္ဌိနဲ့သွားတဏှာနဲ့သွားနေလို့အပေသွားနေကြတယ်ဆိုရင်လွယ်ပါလွယ်ပါအမှန်တရားမဆိုးဘူးလားဆိုးပါခိုင်းကြပြန်နောက်ကိုသွားရကြလားသွားပါခင်ဗျားတို့ကသွားတော့သွားရတယ်ကလေးသွားကြီးသွားနေတယ်လူကြီးသွားကမသွားဘူးဆိုးပါကလေးကသွားတော့သွားတယ်ကျောင်းမသိပြမမရှိဘူးလူကြီးကလိုက်ဆွဲရင်ဆွဲမဆွဲထိုးချရမယ်ဒီသွားကြီးသွားနေတယ်ဆိုးပါရင်းနေလားသူချိန်ခဲလို့သွားရတယ်လူကြီးသွားတာကလေးသွားတယ်ဆိုးပါအဲအပေထိုးချရတာပဲအဘကြာနာဒီကဒီကိုလေးတွေကတိတ်ပြတာကြီးရဲ့ဆိုပြီးကြတာဘောမရဏဖြစ်ပြီးကြတာဒေဝရဲ့ခုံကြိုက်ကြီးမမရာဘူးလားမမဒါဘာသွားလို့လူကြီးသွားတာကလေးသွားတာအေးလူကြီးသွားသွားလို့ရှင်နေဒါလေးသူကခေါ်နေတယ်ရှုပါလို့ခေါ်နေတော့ကျုပ်ဒီကားလို့ရှင်ပြန်ဒါလေးကအဲနိစ္စလေးရှုလိုက်မယ်ခုမှပေါ်ပြီခုပြောက်သွားတာပဲဆိုပြီးရှုလိုက်မယ်ဆိုတော့လူကြီးသွားမကြောက်ကြောက်ခင်ဗျားတို့ဒါကြောင့်အေးလာခဲ့ပတ်သက်ရှုပါလို့ဆိုရတယ်ရှုတော့ရှုကြသွားတော့သွားကြတာပဲအသွားကလေးသွားလူကြီးသွားချမ်းသာနေတယ်မှန်ပါမချမ်းသာဘူးလားချမ်းသာပါဒီကရှိဘယ်လိုသွားကြလဲမချမ်းသာပါဘူးဘုပ္ပါလားအိမ်ကြကလေးသေးပေါ့မထင်မှန်ပါရှင်းမလားမှန်ပါအိမ်ကြကလေးသေးပေါ့ရင်ငါးပါးပေါ့မနော်မှန်ပါ
ဒါကလေးကသွားမိသွားရသွားတော့ကလေးမှဂျူခွဲနဲ့ခေါင်းနာနဲ့ဒီကလေးတယောက်ကိုတော်တော်ဆောက်တယ်ကလေးဆိုသွားမိသွားမသွားဘူးလားသွားပါဘူးအဲဒီမှာလည်းတရားတော်ကသွားမိသွားရသွားနေလို့စစ်တို့ခမရတို့ဒီအိပ်ပတ်ဒီကောအကိုက်ကိုမလုခဲ့ကြဘူးမှန်ပါကျဲမလားကျဲပါအဲ့ဒါနဲ့သွားရကြလားသွားရပါအေးလာခဲ့ပါပတ်ကကျုပ်ပါဝါသွားပါဆိုတော့သွားရပါလားသွားရပါဘာနဲ့သွားမလဲညာနဲ့သွားပါညာနဲ့တော့တဏှာဒိဋ္ဌိနဲ့မသွားနဲ့မှန်ပါကျဲမလားကျဲပါသဘောပါပြီနော်ဟောင်းပြီတဲ့ဒီလိုသွားပါမရတော့ဖြစ်ပျက်ကဒုက္ခသစ္စာသဘောကျကျပါဒုက္ခသစ္စာခေါ်လို့မညာနာသွားမှန်ပါဥပါဒနာမကမသွားဘူးလားသွားပါနောက်ကြတော့ဒီဒုက္ခသစ္စာကြီးရှုပါများလာတော့ဒုက္ခသစ္စာဖြစ်လို့လဲဆုံးခဲ့ချတော့ဒီဒုက္ခသစ္စာမချုပ်ဘူးချုပ်ပါချုပ်ရင်ဒုက္ခချုပ်တာဘာကောညောတာပါနိဗ္ဗာန်ကခေါ်ပြန်တာပဲမှန်ပါသဘောကျအဲ့တော့ဒုက္ခကခေါ်ပြီးမှနိဗ္ဗာန်ကခေါ်နေတယ်မှန်ပါမျက်မှောက်ရရှိရင်ခေါ်နိုင်ပါသဘောပါလားဒါပြေတရားဓမ္မတို့ဒုက္ခကမသိရဲ့ပုဂ္ဂိုလ်ညောတာဆိုရင်နိဗ္ဗာန်ဘယ်တော့ရပြန်မလားဒုက္ခကိုပိုင်ချာပဲဒီမှာညောရပေါ်မှာကိုမှန်ပါဒုက္ခပိုင်နေတယ်မသိရဲ့ညောရပေါ်တော့တော့တော့ဒုက္ခကလည်းအိဋ္ဌပတ္တိကောပဲမှန်ပါအိဋ္ဌလာရဲ့ပါခေါ်တာပဲညောရနိဗ္ဗာန်ကရောအိဋ္ဌလာရဲ့ပါလို့ခေါ်တာပဲတဲ့တို့တော့ဘ누구ခေါ်တာကိုအရင်သွားရမယ်ဆိုတာကိုလည်းသတိထားပါဦးမှန်ပါခေါ်တယ်ဒုက္ခခေါ်တာအရင်သွားမှညောရကိုတွေ့မှာကိုမှန်ပါဒုက္ခမချုပ်ဘဲနဲ့ဒီနေရာဒုက္ခညောရနိဗ္ဗာန်လို့ဖြစ်နိုင်မှာမဖြစ်နိုင်ပါဘူးသဘောပါတော့ဒါဖြင့်တရားဓမ္မတွေဘ누구ခေါ်တာရင်သွားပြီဒုက္ခခေါ်တာရင်သွားတယ်ဒါဖြင့်ဥပါဒနာရင်လုံးမှန်ပါဥပါဒနာမလို့ဘယ်နဲ့နိဗ္ဗာန်ရတဲ့ပုဂ္ဂိုလ်တူတယောက်မှမရှိလို့မှန်ပါသဘောပါတော့ဒါဖြင့်တရားဓမ္မတို့ရှင်ကြိုက်တာလည်းသွားရပါပြီခွေးလေးကြိုက်တာရောသွားပါပါဘာကောညာနေတော့မပြောပါဘူးဗျာဘုရားတွေဆင်ခြင်မလဲနဲ့နော်ဆင်ခြင်မလဲပါနဲ့တဲ့ရောက်တာမရောက်တာပါတာဒါရုပ်ဖြစ်တဲ့တော့လိုက်ပြအောင်လိုက်ပါမှန်ပါရှင်းမလားရှင်းပါဖြစ်တဲ့လိုက်တဲ့အခါကျလို့ရှင်းတယ်ဥပမာဝေဒနာဘက်ကပြောမယ်ဆိုသူဒုက္ခဝေဒနာမနေဘူးလားနေပါဖြစ်တဲ့လိုက်လိုက်တော့ဒုက္ခဝေဒနာနောက်ကနေမတ်မလိုက်ဘူးလားလိုက်ပါအကယ်ခင်ဗျားတို့ပုံစံအတိုင်းဆိုလို့ရှိရင်ဒုက္ခဝေဒနာနောက်ကဒေါသလိုက်မှန်ပါဒုက္ခဝေဒနာပြည့်စရာဒေါသဒေါသမလိုက်ဘူးလားဒေါသနောက်ကနေပြီးခါလာပေါ်ပေါ်မလိုက်ဘူးဒေါသနောက်ကနေပြီးဒေါသဆိုတဲ့ဆိုရင်ဘုရားအဲ့ညာတော့ပရိဒီဝဆိုတဲ့မြေကြီးကဟုတ်တယ်မဟုတ်တာတွေကုန်လိုက်မှန်ပါမလိုက်ဘူးလိုက်တဲ့အခါကျတော့ဓမ္မတွေဒါတွေသိလို့ဖြစ်တာလားမသိလို့ဖြစ်တာမသိလို့ဖြစ်လို့ရှိရင်ဒီတဲ့ဝိဇ္ဇာဝင်လာဒါရီဝိဇ္ဇာဝင်လာတာဝိဇ္ဇာဖြစ်ပြသင်္ခါရဆိုပြီးသံဃာပြန်လက်မလဲဘူးလားဖြစ်ပါအဲ့ဒါခွေးလေးကြိုက်တာဒီပဲနဲ့ခင်ဗျားတို့ကသံဃာတော်ရှည်သွားမှန်ပါသဘောကျပါခိုင်းတာပြည့်ရာဓမ္မတို့အိကပါလေဦးနားခဲ့ပါပတ်တာရှိပါရှိပါပါတော့မှန်ပါရှိပါပါဒါလေးဖြစ်တဲ့ရှိရမယ်ဆိုတာကသဘောကျပါအဲဖြစ်တဲ့ရှိတော့ဘာသစ္စာတွေ့အဲရှိပါများလို့ဖြစ်တဲ့ဆုံးသွားတော့ဘယ်သစ္စာတွေ့ဒါပြန်နိရောဓသစ္စာရဲ့အေးလာတဲ့ပတ္တရှိပါမှန်ပါသဘောကျဒုက္ခသစ္စာကိုအေးလာတာပါဒါပြန်ဓမ္မတော်ဘုရားအရင်ခေါ်တာအရင်သွားရမယ်အဲဥပဒနာအရင်လို့ပြောတာမှန်ပါပြီးတော့မှနိဗ္ဗာန်ရမယ်ပြောတာမှန်ပါရှင်းမလားဥပဒနာအရင်မလို့ရင်နိဗ္ဗာန်မရနိုင်ဘူးဆိုတော့ဥပဒနာကဥပဒနာရှုစရာကအရင်ခေါ်တာကူမှန်ပါဘယ်နိဗ္ဗာန်ရမွေးရခင်ဗျားတို့ကလည်းအိမ်မက်တော်မှာဘုရားကြီးကလာပါအဲဒုက္ခသစ္စာဆိုတော့ဆရာဘုန်းကြီးကပြောလိုက်တော့အခုဩပေါ်နေတဲ့ခန္ဓာတွေကအကုန်ဒုက္ခသစ္စာပါလားဆိုတော့ခုသိသွားတယ်မှန်ပါနိရောဓသစ္စာကျတော့ဘုရားကတော့မှရာဟုလာမပေးနိုင်ဘူးရာဟုလာမင်းကျင့်အောင်ပြောနေရမှန်ပါသဘောကျအဲဒါဖြင့်နေရာဓမ္မတို့ရှင်းစွာဘုရားခေါ်မယ်ဟုတ်ပါဘူးနောက်ဘုရားခေါ်မယ်အဲဒုက္ခကခေါ်တာကိုများများလိုက်လို့ရှင်းတယ်တဲ့ညာနဲ့ကြည့်လို့ရှိရင်ဖြင့်ကြာတော့ဒီဒုက္ခကြီးမမုန်းဘူးမုန်းပါဘူးဒီဒုက္ခကြီးလိုချင်တယ်မလိုချင်ပါဘူးမလိုချင်တဲ့တနေ့ကျတယ်ဒီဒုက္ခကြီးကချုပ်သွားမှန်ချုပ်သွားတဲ့ခါကဒုက္ခနိရောဓနိဗ္ဗာန်ဆိုပြီးဒုက္ခချုပ်တဲ့နေရာမှာနိရောဓဆိုတဲ့နိဗ္ဗာန်ပေါ်လာမှန်ပါပေါ်လာဘူးလားပေါ်လာတဲ့ခါကျလို့ရှိရင်လေဒီမက်ကငကူကဒုက္ခနဲ့တွဲနေတာအခုနိဗ္ဗာန်နဲ့သွားတွဲမှန်ပါဘုရားခေါ်တော့နိဗ္ဗာန်ဒါဖြင့်ပထမရှိဥစွာအေဟိပတ္တဒုက္ခသစ္စာနောက်ကြဒုက္ခကျုပ်သွားတဲ့ခါကျတော့အေးဘုရားခေါ်ပါပတ္တာမဉ္ဇဏ်ကမြင်တာ
သွားချုပ်တယ်ဆိုတာမြင်တာပဲအဲ့တော့ဓရမဥပဒနာလောက်ကြမှနိဗ္ဗာန်ရမယ်ဆိုရတဲ့ဒီပါဠိအိပတိကောနဲ့ပဲမသိကြဘူးလားသိပါရှင်းမလားသိပါဩပနေယိကောနဲ့ပြန်မှစရမယ်နိုင်ထုတ်တော်ကတတ်နေတော့နော်